အိမ်ထောင်ရေးတာရဖြစ်နေတဲ့စုချင်းတို့မိသားစုတွေကိုတညမှာတော့ယောက်ျားဖြစ်သူစီမှာညာအိမ်မက်ရောက်ပြီးလမ်းလျှောက်တတ်တဲ့ပြဿနာစဝင်လာခဲ့ပါတယ်ပထမညမှာတော့အတူတူအိမ်နေကြတော့ယောက်ျားကအိမ်ရပေါ်မှာငုတ်တုတ်ထိုင်နေတာကိုတွေးလိုက်ရတာမို့ဘာလို့နေတာလဲဆိုပြီးတွားထိလိုက်ချိန်မှာတယောက်ယောက်ဝင်လာတယ်ဆိုတဲ့စကားသာပြောပြီးပြန်အိပ်ပျော်သွားခဲ့ပါတယ်အဲ့ဒီချိန်မှာပဲအခန်းပြင်ဘက်ကနေဝုန်းဆိုတဲ့အတန်ကိုကြားလိုက်ရတာမို့ယောက်ျားကိုနှိုးကြည့်ပင်မဲ့လဲငုတ်တုတ်ထိုင်ပြီးနောက်ပြန်အိပ်ပျော်သွားတဲ့ယောက်ျားကစင်နေရင်တော့လမ်းမနိုးတဲ့ပုံစံနဲ့အိပ်နေတာမို့သူပဲကိုဝင်မပုံပါကြီးနဲ့အခန်းပြင်ထွက်လာခဲ့ရတော့တယ်လူဝင်လာတာဆိုရင်တခါတည်းကာကွယ်ရအောင်လက်ထဲမှာလက်နက်တစ်မျိုးကိုကင်ထားပြီးအခန်းပတ်လေကိုလိုက်ချကြည့်တဲ့အခါမှာတော့လူဝင်လာတာမဟုတ်ပဲလေတိုက်တော့တကားချားမှညက်နေတဲ့ဖက်နှက်ကြောင့်တကားပေါင်တွေရိုက်မိတဲ့အတန်ဖြစ်နေပါတယ်ဒါနဲ့အဲ့ဒီတကားနားကိုတိုးသွားလို့ညက်နေတဲ့ဖက်နှက်ကိုနှုတ်ယူလိုက်ပြီးအပြင်ဘက်ကိုထွက်လာကြည့်ချိန်မှာတော့အဝတ်လျှော့စက်ပေါ်မှာတင်ထားတဲ့ဆက်ပြမုတ်တထုပ်ကအောက်ကိုပြုတ်ကျသွားပြန်တာမို့နောက်တစ်ချိန်လန့်သွားရပြန်တယ်ဒါပေမဲ့လည်းအဲ့ဒီဝတ်လျှော့စက်နာတေချာသွားကြည့်လိုက်တော့သူမွေးထားတဲ့အဖြူရောင်ဆုပ်ဖွားခွေးလေးဖြစ်နေတာမို့စိတ်အေးသွားရပြီးခွေးကိုပါခေါ်လို့အထဲကိုပြန်ဝင်လာခဲ့တော့တယ်အဲ့နောက်အိမ်ရထဲမှာဝင်အိပ်ပြီးမနက်မိုးလင်းချိန်မှာတော့ရုပ်ရှင်ရိုက်ကူးရေးမှာဖျက်ရှားဝင်လို့ရတဲ့သူ့ယောက်ျားကအလုတ်သွားရမှာမို့ထမင်းဟင်းပြင်ပေးဖို့အတွက်အိမ်ရကနေထားလာရပြန်တယ်အဲ့လိုနဲ့ယောက်ျားထွက်သွားပြီးနောက်တော့သူကိုယ်တိုင်လည်းအလုတ်သွားရတော့မှာမို့အခန်းတကားကိုဖွင့်လိုက်တဲ့အချိန်သူတို့အခန်းစီလာတဲ့မိန်းမနဲ့တွေ့ပြီးမတော်တဆလေးတစ်ခုဖြစ်သွားခဲ့ပါတယ်အဲ့ဒီမိန်းမကတော့သူတို့အခန်းရဲ့အောက်ထက်ကအခန်းမှာနေတဲ့သူဖြစ်ပြီးညညဆိုအပေါ်ထက်အခန်းကစူညံလွန်းတာမို့သူအိမ်မပြောတာတပတ်တိတိရှိပြီဆိုတာကိုပြောရင်တတိလေးထားဖို့အတွက်မုတ်လာပေးရင်တောင်းဆိုသွားခဲ့ပါတယ်သူမကလည်းနောက်မဖြစ်စေရပါဘူးလို့ပြောရင်မုတ်ကိုလက်ခံထားလိုက်ပေမဲ့အဲ့နေ့တစ်နေ့လုံးမှာတော့အဲ့မိန်းမပြောသွားတဲ့စကားပဲကြားနေတာမို့စိတ်တူတာနဲ့အလုံစင်းအိမ်ပြန်ချိန်မှာတော့သူ့ယောက်ျားကိုအကုန်ပြောပြနေခဲ့တယ်သူတို့စူညံတာဖြင့်တရက်လေးရှိသေးတာကိုတပတ်ဆုပ်ပြီးပြောသွားတာကြောင့်မခံတိမခံတာဖြစ်နေခဲ့ရင်ကနေအရင်ကအဲ့ဒီအောက်ထပ်မှာနေသွားတဲ့အဖိုးကအိမ်ပြောင်းသွားတာလားဆိုပြီးအရင်နေခဲ့တဲ့အိမ်ကားစီကိုစကားရောက်သွားကြတယ်အဲ့ဒီဖိုးတုံးကလည်းသူတို့ကိုလင်မယားတွေညာတိုင်းစူညံလို့ဆိုပြီးခဏခဏလာပြောတာမို့အခုပြောင်းလာတဲ့မိန်းမကလည်းအဖိုးကြီးလိုမလွယ်ကြောဆိုတာတွေကိုပြောရင်အိမ်ပြန်ရောက်လာခဲ့ကြတော့တယ်အိမ်ရောက်ရင်ဘာမှလုပ်စရာမရှိတော့တဲ့သူတို့လင်မယားအတွက်ကတော့အိမ်ယုံသာရှိတော့တဲ့အချိန်စူချင်းကတော့မအိမ်နိုင်ပဲသူ့ယောက်ျားကိုသူကဘိုက်တလုံးလဲထွက်နေပြီမို့ဒီထက်ရုပ်ဆိုးသွားရင်ရောချစ်အောင်မလားဆိုတဲ့စကားတွေကိုမေးနေခဲ့ပါတယ်ဒါပေမဲ့လည်းအလုပ်ပင်ပန်းလာတဲ့ယောက်ျားဖြစ်သူကတော့ခေါင်းပေါ်ခေါင်းချတာနဲ့တိုင်းအိပ်ပျော်သွားတာမို့သူမေးတာကိုမဖြေရကောင်းလားဆိုပြီးကြည်သားတဲ့သဘောနဲ့ရိုက်မယ်လုပ်ပြီးကမှမရိုက်ရက်တာနဲ့ပါးကိုပဲလက်နဲ့ကင်ပြီးအိတ်လို့ပြောလိုက်ရတော့တယ်သူမပါးကင်ပြီးနောက်မှာပဲသူမယောက်ျားကပါးရလို့ဆိုပြီးလက်သေးတွေနဲ့ကုတ်တော့တာမို့မအိတ်သေးတဲ့သူမကမကုန်းနဲ့ဆိုပြီးလက်ကိုပြန်ချပေးလိုက်ပြီးယောက်ျားဖြစ်သူရဲ့ပါးကိုထပ်ကင်လိုက်ပါတယ်ဒါပေမဲ့လည်းယောက်ျားဖြစ်သူကတော့သူမထိလိုက်တိုင်းပါးကိုကြောက်စရာကောင်းလောက်အောင်ကုတ်နေတော့တာမို့သူမလည်းတော်တော့ဆိုပြီးနောက်တစ်ချိန်လက်ကိုအောက်ပြန်ချပေးလို့ငြိမ်သွားပြီဆိုမှအခန်းမိပိတ်ပြီးအိယာဝင်ခဲ့လိုက်တယ်အဲ့လိုကနေနှစ်ချအိပ်ပျော်သွားပြီးမနက်အလုပ်သွားဖို့နှိုးဆက်မိတာနဲ့နိုးလာချိန်မှာတော့ယောက်ျားဖြစ်သူရဲ့ပါးမှာကုတ်ထားတဲ့ထံကြောင့်သွေးတွေထွက်ပြီးအနာဖြစ်နေတာကိုတွေးလိုက်ရတာမို့ထိတ်လန့်သွားခဲ့ပါတယ်ဒါနဲ့အလုပ်မသွားခင်ဆေးလိမ့်ပေးရင်ကနေဆေးရုံသွားဖို့ပြောပေမဲ့လည်းအလုပ်ချိန်နီးနေတဲ့ယောက်ျားဖြစ်သူကတော့အလုပ်ကိုပဲဦးစားပေးထွက်သွားတာမို့သူမတယောက်တည်းကြံနေခဲ့တဲ့ချိန်အိမ်ကမွေးထားတဲ့ခွေးလေးရဲ့တအိမ်နဲ့အော်တန်ကိုကြားလိုက်ရတယ်ဒါနဲ့အတန်လာရသွားကြည့်ချိန်မှာတော့ကျမ်းမြင့်တစ်ချောင်းမှာသွေးတွေကွက်ကြားနဲ့ဆုံးထည့်နေတာကိုမြင်လိုက်ရပြီးအဲ့ဒီသွေးကွက်တွေကသူတို့အခန်းထဲရှိနေခဲ့သလိုသူမရဲ့ခွေးလေးကလည်းဂရေအောက်မှာတခုခုကိုကြောက်လန့်နေတာမို့သူမခေါ်တာတော့အပြင်ကိုထွက်မလာခဲ့ပါဘူးတကယ်တော့ခွေးကညာဘိုင်းနဲ့ကအဲ့ဒီဂရေအောက်မှာရှိနေခဲ့တာဖြစ်ပြီးအဲ့ဒီခွေးကိုထွက်လာအောင်ခေါ်တဲ့သွေးဆိုးနေတဲ့လက်ရကြီးတစ်ခုကလည်းအဲ့ဒီဂရေအောက်မှာရှိနေခဲ့ပါတယ်ဒါတွေကိုမသိတဲ့သူမကတော့ခွေးထွက်မလာလဲဒီတိုင်းပဲထားလိုက်ပြီးအလုပ်ကိုသွားခဲ့တယ်လို့အလုပ်ရောက်တော့လဲသူမယောက်ျားနဲ့ပတ်သက်ပြီးအဲ့နေမျက်နှာကုတ်ချစ်တဲ့ဒဏ်ရာအကြောင်းအင်တာနက်မှာရှာကြည့်ခဲ့ပါတယ်အဲ့ဒီမှာတော့သူမယောက်ျားလိုလူတွေအများကြီးကိုတွေ့ရတာမို့ပုံမှန်လက္ခဏာတစ်ခုဆိုတာသိသွားခဲ့ပြီးအိမ်ပြန်လာချိန်မှာတော့မျက်နှာကဒဏ်ရာအကြောင်းရိုက်ကူးရေးကနေအလုပ်ပြုတ်သွားတဲ့သူ့ယောက်ျားကအိမ်ကိုစောကြီးပြန်ရောက်နေခဲ့ပါတယ်သူမကတော့အလုပ်ပြုတ်သွားတဲ့ယောက်ျားဖြစ်သူကိုအားမငယ်ဖို့အားပေးစကားတွေပြောပေးခဲ့ပြီးညအိပ်ရာဝင်ချိန်မှာလဲမျက်နှာကိုထပ်ကုပ်မှဆိုတာနဲ့လက်အိတ်ဝတ်ပေးထားခဲ့ပါတယ်ယောက်ျားအိပ်ပျော်နေတော့သူမကတော့မအိပ်သေးပဲယောက်ျားရဲ့အိမ်မက်ရောင်တဲ့ယောဂါကိုလိုင်းပေါ်မှာရှာကြည့်နေတော့ရုတ်တရက်ဆိုသလိုယောက်ျားဖြစ်သူကအိပ်ရာကနေခန်းထဲကထွက်သွားတာမို့သူမလည်းဘယ်လဲဆိုပြီးနောက်ကနေလိုက်ရပြန်ပါတယ်အိမ်ကခွေးကလည်းထူးထူးဆန်းဆန်းယောက်ျားဖြစ်သူကိုဟောင်းနေခဲ့ပြီးယောက်ျားဖြစ်သူကိုယ်တိုင်ကလည်းထူးထူးဆန်းဆန်းရေခဲတက်တာတွေကတားစိမ့်ငါးစိမ့်တွေကိုအားရပါရစားနေခဲ့ပါတယ်စားပြီးချိန်မှာတော့သူမယွန်လို့အန်နေတဲ့ဘေစင်စီကိုယောက်ျားဖြစ်သူရောက်လာပြီးဘေစင်ကရေတွေနဲ့ပလုတ်တွေကျင်းပြီးအခန်းထဲကိုပြန်သွားအိမ်မယ်အလုံးမှာတော့အိမ်ကခွေးကသူ့ကိုမရက်မနာနဲ့ဟောင်းနေတာနဲ့ခွေးကိုထဟောင်းရင်တပ်ပြစ်မယ်ဆိုတဲ့တတိပေးတဲ့အကြည့်မျိုးနဲ့ကြည့်ပြီးအခန်းထဲကိုပြန်ဝင်သွားတော့တယ်သူမလည်းဒီဘာလုံးလို့ဘာကာယမှမသိတဲ့အခြေအနေကြောင့်ယောက်ျားဖြစ်သူနောက်ကိုပဲအယူတယောက်လိုလိုက်နေခဲ့ရပြီးအခန်းထဲဝင်သွားတော့လဲပဒင်းပေါက်ကနေခုံချမလို့လုံးနေတာနဲ့ကြောက်အားလန့်အားနဲ့တင်းတွေပြန်ဆွဲထားရပြန်ပါတယ်အဲ့တော့မှပဲယောက်ျားဖြစ်သူလည်းအိမ်မက်ရောင်နေရကနေတတိပြန်ဝင်ပြီးနိုးလာခဲ့တာမို့ကိုဝင်ကြီးနဲ့လဲကျနေတဲ့သူ့မိန်းမကိုမြင်သွားပြီးထိတ်လန့်တကြားနဲ့ပြေးဖက်ထားလိုက်ပါတယ်မနေ့ရောက်တော့အဲ့တည်င်းကြားပြီးသူမအမေကအိမ်ကိုလက်သမားဆရာတွေခေါ်လာလို့အခန်းထဲကပဒင်းပေါက်ကိုတန်းတိုင်းတွေတက်ပေးခဲ့ပြီးသူ့သမီးပြပြတဲ့စကားတွေကသူ့တမက်ကသွေးဦးသားဦးမဟုတ်နိုင်တာမို့နတ်ဆရာမရဲ့လိပ်စာကတ်နဲ့အဆောင်စာရော့ကိုပါပေးထားခဲ့ပါတယ်ဒါပေမဲ့နတ်တွေကိုမယုံတဲ့သူတို့လင်များကတော့ပေးတာကိုဒီတိုင်းသာယူထားလိုက်ပြီးတိတ်ပံနီးကြဆရာဝန်နဲ့ပဲဖြည့်ရှင်းမှာမို့ဆေးကန်းကိုတွားပြခဲ့ရကနေဆရာဝန်ကတော့ဒါကအိမ်မက်ရောင်တဲ့သူတွေမှာအတွေ့များတဲ့လက္ခဏာတွေပဲလို့ရှင်းပြခဲ့ပါတယ်အဲ့နောက်ဆရာဝန်ကအိမ်နဲ့ဒီလိုတွေမလုံးမိဖို့အတွက်အုံနောက်ကိုထိ
ထိန်းချုပ်ထားပေးမဲ့စေးတချို့ကိုလည်းပေးခဲ့ပြီးအိမ်မက်ရောင်နာကနေအသက်အန္တရာယ်မရှိအောင်လဲအိမ်ထဲမှာရှိတဲ့အန္တရာယ်ရှိတဲ့ပစ္စည်းတွေကိုညဘက်ဆိုရင်စနစ်တကျသိမ်းထားဖို့နဲ့အရက်ပီယာတွေမတောက်ဖို့စားတဲ့အချက်တွေကိုညွှန်ကြားခဲ့ပါတယ်သူတို့လင်များလည်းညဘက်ရောက်တော့ဆရာဝန်ညွှန်ကြားတဲ့အတိုင်းကုန်ပြည့်ပြည့်စုံစုံလုပ်ပြီးအိယာဝင်ခဲ့ရကနေမနက်မိုးလင်းလာချိန်မှာတော့ယောက်ျားဖြစ်သူကဘေးနားမှာဒီတိုင်းလေးရှိနေခဲ့တာမို့သူမလည်းစိတ်အေးသွားခဲ့ပါတယ်ဒါနဲ့မနက်စာချက်ဖို့အခန်းပြင်ထွက်လာခဲ့ချိန်မှာတော့သူမရဲ့စိတ်တွေကိုပြောင်းပြန်ဖြစ်သွားလောက်တဲ့အထိရေခဲတက်တာနားမှာတွေ့ရတဲ့မုတ်တွေနဲ့ဖြူအောင်ခွင်းဝင်းလေးတွေကြောင့်သူမမွေးထားတဲ့ခွေးကိုတတိယသွားပြီးစိတ်ထဲထင်လာတဲ့အတိုင်းရေခဲတက်တာကိုဖွင့်ကြည့်လိုက်ချိန်မှာတော့ရေခဲတက်တာထဲမှာအေးခဲပြီးတည်နေတဲ့သူမခွေးကိုတွေးလိုက်ရတာမို့ဘလို့မှမယုံကြည်နိုင်အောင်ဖြစ်သွားခဲ့ရတော့တယ်အိုင်နောက်တွေမှာတော့သူမလည်းခလေးမွေးဖွားရဲ့ရောက်လာတော့မှမို့ခလေးမွေးနိုင်ကိုပဲအာယုံစိုက်ထားခဲ့ရပြီးဟာယုံဆိုတဲ့သမီးလေးတယောက်ကိုလည်းချောချောချွချွနဲ့မွေးလာနိုင်ခဲ့ပါတယ်သူမမိကတော့သူ့တမအခုထက်ထိအဲ့ဒီအိမ်မက်ရောင်နဲ့ပြဿနာကရှိနေသေးတာမို့နတ်ဆရာမစီဆက်ဆက်သွားဖို့ပြောပေမဲ့လည်းသူတို့လင်များကတော့နတ်ဆရာမစီမသွားပဲတိုက်ခန်းကိုပဲပြန်လာခဲ့ကြပြီးယောက်ျားဖြစ်သူကလက်တလောအိမ်ခွဲနေပေးမယ်ဆိုတဲ့အကြောင်းပြောလာပါတယ်ဒါပေမဲ့လည်းသူမကတော့အဲ့ဒါကိုလက်မခံပဲသူမတို့အိမ်နေရမှာစားနဲ့ထင်းနေအောင်ချိန်ထားတဲ့ဆိုင်းဘုတ်တိုင်းလင်များဆိုတာအတူတူဖြစ်ရှင်းရမှာမို့ထွက်သွားတာမျိုးတွေမလုပ်ရဘူးလို့ပြောပြီးသူတို့ရဲ့ကာကွယ်တဲ့အဆင့်ကိုတိုးပြီးလှုပ်လာခဲ့ကြတယ်ယောက်ျားဖြစ်သူအခန်းပြစ်ထွက်သွားရင်တီးရအောင်ဆိုပြီးအခန်းတကားမှာခေါင်းလောင်းကိုချိန်ထားခဲ့တယ်လို့အိတ်တက်ခါမှာလည်းလုံးဝလှုပ်မရအောင်ကမ်းမွတ်စုံကြီးထဲဝင်အိတ်ခိုင်းခဲ့ပါတယ်တရက်မှာတော့သူတို့အခန်းအောက်ထက်ကတားမီညောက်ကသူမရဲ့တေးသွားတဲ့ခွေးလေးနဲ့ပုံစံတူစုပ်ဖောက်ခွေးလေးတစ်ကောင်ကိုမွေးထားတာကိုတွေးလိုက်ရတာမို့သူမလည်းသူမခွေးလေးများလားဆိုပြီးစဉ်းတွေးကြည့်ပါတယ်ဒါပေမဲ့လည်းခွေးပိုင်ရှင်ကတော့သူ့သားလေးကသူမတို့မွေးထားတဲ့ခွေးကိုချစ်လို့ဆိုပြီးပူဇော်တာနဲ့ပုံစံတူခွေးလေးကိုဝယ်ပေးထားတာလို့ပြောတယ်လို့ခွေးလက်ဆွဲမှာလည်းသူမရဲ့ခွေးနာမည်မဟုတ်တာမို့ဒီတိုင်းပြန်လာခဲ့ရတယ်အဲ့ဒီရက်ကစလို့သူမရဲ့စိတ်တွေကသူမယောက်ျားနောက်တစ်ချိန်အိမ်မက်ရောင်ပြီးသူမကလေးကိုလည်းတေးသွားတဲ့ခွေးလိုမျိုးတက်လိုက်မှစိုးရိမ်တာနဲ့ညဆိုလည်းကောင်းကောင်းမိတ်နိုင်မဲ့လိုင်းပေါ်မှာအိမ်မက်ရောင်တာနဲ့ပတ်သက်တာတွေပဲရှာကြည့်နေပြီးယောက်ျားဖြစ်သူကိုလည်းစိတ်မချတာနဲ့အိမ်မက်ပျော်ပဲဖြစ်နေခဲ့တော့တယ်ယောက်ျားဖြစ်သူကိုလည်းညကြရင်နိုးမလာအောင်တောက်ရတဲ့ဆေးတွေကိုလည်းအိမ်နေတုံးမှတော့ပါဇက်ထဲကိုထိုးထည့်ပြီးတိုက်ခဲ့တယ်လို့တကရင်နဲ့အိမ်ရမှာတော့ခြောက်ချားစရာကောင်းတာမို့ဂတင်အောက်ဆင်းအိတ်ဖို့ပြင်ခဲ့ပြီးမှခလေးကိုစိတ်မချတာနဲ့လုံကြုံမဲ့ထင်နဲ့ရေချိုးခန်းထဲကရေစလုံးထဲမှာရေချိုးခန်းတကားကိုတော့ပိတ်ပြီးဝင်အိတ်ခဲ့ရတယ်ဒါကိုတော့အိမ်မက်ရောင်ပြီးအပေါ်သွားဖို့ထလာတဲ့ယောက်ျားကရေချိုးခန်းတကားကိုအတင်းတွေတရုံတုံးနဲ့ထိုးနေတော့တာမို့သူမလည်းကြောက်လန့်ပြီးခလေးကိုအတင်းတွေပွေ့ဖက်ထားခဲ့ရတယ်အဲ့နောက်ထိုးတာရက်သွားပြီဆိုမှခလေးနဲ့အတူအပြင်ကိုထွက်ကြည့်ချိန်မှာတော့အသေးစိတ်ပြောင်းနေတဲ့ယောက်ျားဖြစ်သူကအိမ်ရဲ့အခန်းထဲမှာအပေါ့ကိုဒီတိုင်းစုံနေတာကိုတွေးလိုက်ရပြီးသူကိစ္စပြီးသွားချိန်မှာတော့သူမဟုတ်တယ်လို့နှစ်နှစ်ခြားခြားအိပ်ပျော်နေခဲ့ပြန်ပါတယ်သူမကတော့ယောက်ျားဖြစ်သူကြောင့်နေမိတ်နိုင်ညမိတ်နိုင်နဲ့ဖြစ်လာခဲ့ရတာမို့နောက်ဆုံးမှာတော့သူတို့ပြခဲ့တဲ့ဆရာဝန်စီကိုထပ်သွားပြီးဒီထက်ပိုထိရောက်တဲ့ဆေးပြောင်းပေးဖို့တောင်းဆိုခဲ့ပေမဲ့လည်းဆရာဝန်ကစောင့်ကြည့်ကာလပဲဖြစ်သေးတာမို့ယောဂလက္ခဏာတိတိကျကျထပ်မရှိသေးတာနဲ့ဆေးပြောင်းမှုဆိုတာကမဖြစ်နိုင်ဘူးလို့ရှင်းပြခဲ့ပါတယ်ဒီစကားကြားပြီးမှတော့မနေ့ညကတကရင်ထဲတော့မအေးရဲလို့ရေချိုးခန်းထဲမှာသွားအိတ်ခဲ့ရတဲ့သူမလည်းစိတ်တူသွားပြီးဆရာဝန်ကိုဆေးဘူးနဲ့ပြစ်ပေါက်လို့ရန်ကူးနေတာပဲလို့ပြောပြီးပြန်လာခဲ့ကြတော့တယ်ညမှာတော့ယောက်ျားဖြစ်သူကသူ့ရဲ့ဝှက်စုံကြီးကိုယူပြီးကားပေါ်ပြောင်းအိတ်ပေးဖို့လုပ်ပေမဲ့လည်းသူမကတော့လက်မခံပဲအိမ်ထဲကိုပြန်ခေါ်လာခဲ့ပြီးအိမ်မက်ရောင်ရင်တော့အပြင်ကိုထွက်မလာနိုင်အောင်အခန်းတကားတွေကိုလည်းအပြင်ဘက်ကနေတောတွေနဲ့လုံခြုံအောင်ခတ်ပြီးလင်းများနေအောင်နေရာခွဲအိတ်ခဲ့ကြပါတယ်မနေ့ရောက်တော့သူမအမေကနတ်ဆရာမကိုအိမ်ခေါ်လာခဲ့ပြီးအပားနေတာတွေလောက်ခိုင်းခဲ့ရကနေနတ်ဆရာမကသူတို့အိတ်ခန်းထဲတွေထိဝင်စစ်ရင်အခန်းပထမပေါက်နားရောက်မှာတော့ရက်လိုက်ပြီးသူ့အာရုံတွေကပေါ်လာတဲ့အတိုင်းတရေကအိတ်နေတဲ့လူရဲ့ခန္ဓာကိုယ်ကိုအခွင့်ကောင်းယူပြီးဝင်ထားတယ်ဆိုတဲ့အကြောင်းပြောပါတယ်အဲ့နောက်တော့အခန်းတစ်ခုလုံးကိုအမှောင်ချလိုက်ပြီးလက်ထဲကကင်ထားတဲ့ခြုံလုံးလေးတွေကိုလှုပ်ရမ်းလို့အာရုံရှိတဲ့အတိုင်းရှောက်လာရကနေယောက်ျားဖြစ်သူအနာရောက်မှာတော့ရက်လိုက်ပြန်ပြီးသူမယောက်ျားကိုတေချာကြည့်လို့တခုခုကိုတိသွားတဲ့အပြုံးမျိုးနဲ့သူမဘက်ကိုလှည့်ကြည့်ပြီးယောက်ျားနှစ်ယောက်နဲ့အတူတူနေနေတာပဲလို့ပြောပါတယ်အဲ့ဒါပြင်ကတ်နေတဲ့တရေကယောက်ျားစီမှာကတ်နေတာဆိုပေမဲ့အဲ့ဒီတရေကိုခေါ်လာတဲ့သူကတော့မိန်းမဖြစ်သူပဲလို့ပြောတာမို့သူမလည်းအဲ့ဒီတရေကဘဒူလဲဆိုပြီးစိတ်ထဲပြရသွားခဲ့ချိန်နတ်ဆရာမကခန္ဓာကိုယ်မှာရာရနာမျိုးမရှိဘူးလားဆိုပြီးယောက်ျားဖြစ်သူရဲ့အင်ကြီးတွေကိုလိုက်လှန်ပြီးကြည့်တော့တာမို့ယောက်ျားဖြစ်သူလည်းဘာလဲဟာဆိုပြီးလှုပ်ရမ်းနေရကနေလက်ထဲမှာခြိထားတဲ့ကလေးကရုတ်တရက်ဆိုလို့ငိုလာပါတော့တယ်ဒါနဲ့နတ်ဆရာမလည်းယောက်ျားဖြစ်သူကိုမှရှာတာကိုရက်လိုက်ပြီးငိုနေတဲ့ကလေးကိုတတိထားပြီးကြည့်တယ်လို့လက်ထဲကခြုံလုံးလေးတွေကိုလည်းကလေးရှိမှခါရမ်းနေသေးတာမို့ကလေးကပိုလို့တော့ငိုလာချိန်မှာတော့ခြုံလုံးလှုပ်တာကိုရက်လိုက်ပြီးခေါင်းကိုအောင်းငိုက်ဆိုင်လို့ဘာတမ်းမှမကြားရပဲကလေးကိုရဲ့အတန်ကိုလည်းမကြားရပဲသူမနဲ့ပဲနှစ်ယောက်တည်းအတူတူနေချင်တယ်ဆိုပြီးတရေကပြောလာတဲ့စကားတွေကိုပြန်ပြောပြပါတယ်အဲ့နောက်မှာတော့အဲ့တရေနာမည်ကိုရအောင်စုံစမ်းဖို့နဲ့အပားနေမို့ဆိုရင်နာမည်သိဖို့ကလိုအပ်တာမို့မစုံစမ်းမဲ့ဒီတိုင်းပဲဆက်နေမယ်ဆိုရင်တော့တိတ်မကြခင်မှာအတူတူအိတ်နေတဲ့သူကယောက်ျားဖြစ်သူမဟုတ်တော့ပဲတရေဖြစ်သွားလိမ့်မယ်လို့ပြောပြီးအိတ်ခမ်းနဲ့အိတ်ခမ်းမှာကတ်ရမယ်အဆောင်စာရွက်လေးတွေပေးပြီးပြန်သွားပါတော့တယ်အဲ့လိုပြန်သွားချိန်ကစပြီးသူမလည်းသူမတန်တရားရှိတဲ့ရီစားဟောင်းတွေကိုပြန်စုံစမ်းကြည့်နေခဲ့ပြီးတည်သွားတဲ့သူတယောက်မှမရှိတာမို့တရေကသူမရီစားဟောင်းတွေကမဟုတ်ဘူးဆိုတာကတော့တေချာသွားပါတယ်အဲ့နောက်ညအိတ်ချိန်မှာတော့နှစ်ယောက်တူတူတကရင်ထဲမှာအိတ်ခဲ့ကြပြီးအိတ်ပြော်တော့မဲ့အချိန်မှာပဲအောက်ထက်ကခွေးရဲ့ဟောင်းတန်ကတိတ်ဆိတ်နေတဲ့အချိန်မှာသူတို့အပေါ်ထက်ထိကိုရောက်လာတာမို့သူတို့ခွေးမွေးတုံးကအချိန်ကိုတတိယသွားပြီးဒီလိုဆူညံခဲ့တာပါလားလို့စာနာသွားတယ်အဲ့လိုကနေအိမ်နီးနားချင်းတွေကသူတို့ကိုလာပြောကြတယ်ခွေးတစ်ကောင်ကိုတော့နိုင်အောင်မထိန်နိုင်ဘူးလားဆိုတဲ့စကားတွေကိုပြန်မှတ်ရသွားပြီးအောက်ထပ်မှာနေသွားတဲ့အဖိုးလည်းခွေးနဲ့ပတ်သက်ပြီးအဲ့လိုပြောခဲ့တာပဲဆိုပြီးတွေးမိသွားရကနေဘယ်မှာနေပြီးဘာတွေလုပ်နေလဲမသိဘူးဆိုပြီးအဖိုးစီကိုဆက်ရောက်သွားကြတော့တယ်အဲ့ဒီကနေပဲသူမရဲ့စိတ်
စိတ်ထဲမှာထူးဆန်းတဲ့အတွေ့တစ်ခုဝင်လာခဲ့တာမို့မနေ့ရောက်တော့အောက်ထက်ကအခန်းစီကိုသူတို့ခွေးမွေးတုန်းကဝယ်ထားတဲ့ခွေးစာလေးတွေပို့နေတာနဲ့လာပြီးစကားပြောခဲ့ကြပါတယ်သူမကတော့ဒီတိုက်ခန်းမှာအရင်ကအဖိုးတယောက်နေသွားခဲ့တာမို့အဲ့ဒီအဖိုးနဲ့တိပြီးပြောင်းလာကြတာလားလို့စကားနှိုက်ကြည့်တော့အိမ်ပိုင်ရှင်မိန်းမကလည်းအဲ့ဒီအဖိုးဆိုတာကသူမရဲ့အဖေပဲလို့ပြောပြပါတယ်ဒီစကားကြောင့်သူမလည်းပိုလို့တောင်စကားပြောကောင်းသွားတာမို့ဒါဆိုအဖေဖြစ်သူကကြမ်းကြမ်းမှရှိရလားဆိုပြီးဆက်မေးလိုက်ချိန်မှာတော့အိမ်ပိုင်ရှင်ကဖြေရှင်တဲ့ပုံမပေါ်ပေမဲ့လည်းသူ့သားကတော့အဖိုးကဆုံးသွားပြီဆိုပြီးဝင်ဖြေခဲ့ပါတယ်ဒီစကားကြားပြီးမှတော့သူမတစ်ခုလုံးလှုပ်မြောက်အောင်ချုံနှောင်ထားခံလိုက်ရလို့ဖြစ်သွားခဲ့ပြီအဖေဖြစ်သူနာမည်ကဘာလဲဆိုတဲ့မေးခွန်းကိုလည်းသူတို့ရိုက်ထားတဲ့မိသားစုတပ်ပုံတွေကအဖိုးကြီးကိုကြည့်နေရင်မေးလိုက်ပါတယ်အဲ့နောက်တော့အိမ်ကိုပြန်လာခဲ့ရကနေအိမ်ထဲမှာယောက်ျားဖြစ်သူကိုမြင်နေရပေမဲ့လည်းသူ့ယောက်ျားလို့မထင်တော့ပဲအောက်ထပ်မှာနေသွားတဲ့အဖိုးကြီးလို့ပဲထင်နေမိတာကြောင့်မရေနိုင်မပြုံးနိုင်တဲ့မျက်နှာသေးကြီးနဲ့ဖြစ်နေခဲ့တော့တယ်ညအိတ်ချင်းယောက်ျားဖြစ်သူအိတ်နေရင်လည်းသူမမှာတော့မအိတ်နိုင်ပဲသူမကလေးကိုတတ်မှလားဆိုတဲ့မေးခွန်းကိုပဲမေးနေခဲ့ပြီးကောင်းကောင်းလည်းမအိတ်နိုင်တော့ပဲကလေးပကတ်နာမှာပဲငုတ်တုတ်ထိုင်ရင်ကလေးကိုပဲအရေးတကြီးကြီးနဲ့ကြည့်နေမိတော့တယ်ဒီလိုနဲ့မနေ့ရောက်လာချိန်မှာတော့တညာလုံးမအိတ်ထားတဲ့တန်ကြောင့်သူမမျက်လုံးတွေကကြောင်တောင်ဖြစ်နေခဲ့ပြီးလက်ဆက်မှာပေးတဲ့အဆောင်စာရွက်ကြောင့်ယောက်ျားဖြစ်သူကတညာလုံးမထပဲအိတ်နေခဲ့တာလို့ပြောတာနဲ့ယောက်ျားဖြစ်သူလည်းတညာလုံးမအိတ်ပဲသူ့ကိုစောင့်ကြည့်နေတဲ့မိန်းမကိုညမအိတ်ရင်လည်းနေတော့အိတ်ပြောင်အောင်အိတ်ဆိုပြီးအခန်းထဲမှာဝင်အိတ်ခိုင်းခဲ့ပါတယ်အဲ့လိုကနေအိတ်ပြော့သွားပြီးအိမ်မက်မချိန်မှာတော့ကလေးကိုပဲစိတ်ဆွဲနေတော့တာမို့ကလေးပျောက်သွားတယ်ဆိုတဲ့အိမ်မက်တွေကြီးမတ်နေခဲ့ပြီးယောက်ျားဖြစ်သူကကလေးကိုအမိုက်ပုံတွေကအမိုက်တွေကြားထဲမှာတေးအောင်ပစ်ထားခဲ့လို့ကလေးရဲ့ဒစားစားနဲ့အော်ငိုနေတဲ့အတန်တွေကိုနားထဲမှာကြားနေရပါတယ်ဒီလိုနဲ့လန်နိုးလာခဲ့တာမို့နိုးနိုးချင်းကတင်မေးကကလေးပကတ်မှာကလေးကိုရှာကြည့်တော့မတွေ့တာနဲ့လုံးဝကိုပြရခတ်သွားပြီးဟိုတခါကခွေးကိုတက်ခဲ့တယ်လို့ရေခဲတက်တာထဲမှာထည့်ပြီးတတ်ထားတာလားဆိုတဲ့စိတ်နဲ့ရေခဲတက်တာတွေကိုလည်းဖွင့်ပြီးလိုက်ရှာနေခဲ့ပါတယ်ဒါပေမဲ့ရေခဲတက်တာထဲမှာပုံမှန်ပစ္စည်းတွေပဲရှိတာမို့ရှာမတွေ့တာနဲ့ရုတ်တရက်ဆိုလို့ဂတ်မီဖို့ပေါ်ကိုကြည့်ရောက်သွားတဲ့အချိန်မီးဖို့ပေါ်မှာရိုးတွေပြုတ်ပြီးတည်ထားတယ်ပွက်ပွက်ဆူနေတဲ့ရိုးပြုတ်အိုးကိုတွေးလိုက်ရတာမို့အဲ့ဒီရိုးအိုးကသူကလေးရဲ့ရိုးတွေကိုပြုတ်ထားတာလားလို့ထင်သွားပြန်ပါတယ်ဒါကြောင့်ပွက်ပွက်ဆူနေတဲ့ရိုးပြုတ်အိုးဖုံကိုဘာအသိစိတ်မှမရှိတော့တဲ့လူတယောက်လိုမျိုးလက်ပလာနဲ့ဆွဲဖွင့်လိုက်ပြီးဂတ်မီဖို့ကိုလည်းမီးမပိတ်ပဲမီးဖို့ပေါ်ကနေလက်ပလာနဲ့ဖယ်လိုက်တယ်လို့ပြုတ်ထားတဲ့အရည်တွေနဲ့ရိုးတွေကိုလည်းကျမ်းမြစ်ပေါ်မှောက်ချပစ်လိုက်ပါတယ်အဲ့နောက်တော့ကျမ်းမြစ်ပေါ်ကြားနေတဲ့ရိုးတွေကိုသူကလေးဆိုတဲ့အထင်နဲ့ကုန်းချနေတဲ့အချိန်ယောက်ျားနဲ့ကလေးဖြစ်သူကအိမ်သားထဲကနေအတူတူထွက်လာတာကိုတော့အသိစိတ်မရှိတော့တဲ့သူမှမမြင်နိုင်ပဲဖြစ်နေခဲ့တယ်ယောက်ျားဖြစ်သူကတော့သူမိန်းမရဲ့ပုံစံကြောင့်ပြန်ပြီးတော့ထိတ်လန့်သွားခဲ့ရပြီးပူနေတဲ့အရာတွေကိုလက်ပလာနဲ့ကင်ထားတဲ့အချိန်ကြောင့်ညီရဲနေတဲ့လက်တွေကိုမြင်လိုက်ရချိန်မှာတော့ရေခဲနဲ့အမြန်ကပ်ဖို့အတွက်ရေခဲတက်တာတွေကနေရေခဲတွေယူနေခဲ့ပါတယ်အဲ့ဒီချိန်မှာပဲသူမကအနောက်ကနေယောက်ျားဖြစ်သူရဲ့ခေါင်းကိုရိုးပြုတ်အိုးနဲ့ရိုက်ချလိုက်တာမို့ယောက်ျားဖြစ်သူလည်းချက်ချင်းပဲတတိမိသွားခဲ့ရပြီးတတိပြန်ရလာချိန်မှာတော့လက်နဲ့ခြေထောက်တွေကိုကျိုးနဲ့တုပ်ခံထားရပါတယ်အဲ့ဒါတွေမကသေးပဲသူမိန်းမကသူ့ပေါ်တက်ခွာထားပြီးဓာတ်နဲ့မျက်လုံးတက်တက်ကိုပါချိန်ထားလို့အယူတယောက်လိုလဲသူ့စီကနေဘာလိုချင်တာလဲလို့မေးရင်ဓာတ်ကိုလဲဘေးမှာပြောင်းထားလိုက်ပါတယ်အဲ့နောက်တော့ထပ်ထပ်ဓာတ်သွားနဲ့လဲဘင်းသွားကြချိန်မှာတော့လဲဘင်းကိုလှီးတယ်လို့ဖြစ်လာတာမို့သွေးတွေထွက်လာတာနဲ့မလုံးနဲ့လို့ပြောပြီးမနက်ကဆရာဝန်စီကနေသူ့ကိုဒီထက်ပိုထိရောက်တဲ့ဆေးပေးမယ်ဆိုတဲ့အကြောင်းဖုန်းလက်ဆက်လာတယ်လို့ပြောပြရင်အဲ့ဒီဆေးကိုတောက်မယ်ဆိုရင်သူအိမ်မက်ရောင်တော့မှာမဟုတ်ဘူးလို့လည်းအသက်လူပြီးပြောပြနေရတယ်ဒီတော့မှသူမလည်းဓာတ်ကိုဖယ်လိုက်တယ်လို့ယောက်ျားဘော်ကနေလည်းဆင်းလိုက်တာမို့ယောက်ျားဖြစ်သူလည်းအဲ့တော့မှတပ်ဘေးကနေလွတ်သွားတာနဲ့ပြိုင်တယ်ဆေးရုံမှာအချိန်ကာလကြာကြာသွားနေပြီးဆေးကူးသားမှုခံယူနေပါတော့တယ်တရက်မှာတော့ဆရာဝန်ကသူ့ရဲ့အုံနောက်ပိုင်းကိုတွက်ချက်ထားတဲ့ပုံပြပြီးအရင်ကလိုအိမ်မက်ရောင်တာမျိုးတွေမတွေ့ရတော့တာမို့အရှင်းပြောက်သွားပြီဆိုတဲ့ဝမ်းသာစကားကိုပြောတာနဲ့သူကလည်းဆရာဆေးပြောင်းပေးပြီးကြတဲ့ကသူလည်းဒီလိုပျောက်ကင်းသွားတာပဲလို့ပြောပြီးဆေးရုံကနေဆေးခွင့်ရလာခဲ့တော့တယ်မိမဖြစ်သူကလည်းသူဆေးရုံတက်တဲ့နေ့မှာပဲစိတ်ကျမ်းမာရေးဆေးရုံတက်နေရတာမို့သူဆေးတဲ့နေ့မှာသွားခေါ်ရမယ်ဆိုပြီးမိမဖြစ်သူရဲ့အမေနဲ့တူဆေးရုံကိုနှစ်ယောက်လိုက်သွားကြပေမဲ့ဆေးရုံမှာမိမဖြစ်သူကမရှိတော့တာမို့ဒီတိုင်းပြန်လာခဲ့ကြရတယ်အဲ့နောက်တော့သူလိုက်ရှာမှာမို့ရောက်ခမဖြစ်သူကိုစိတ်မပူဖို့ပြောပြီးခလေးကိုတော့ဒီတညထားခဲ့မှာမို့ကြည်ထားပေးဖို့တောင်းဆိုရင်သူကတော့တိုက်ခန်းစီကိုပဲပြန်သွားခဲ့ပါတယ်အဲ့လိုကနေတိုက်ခန်းစီတက်မဲ့အလုံးမှာတော့သူတို့တိုက်ခန်းရဲ့အောက်ထပ်မှာနေတဲ့ခလေးကသူ့ကိုအကူအညီတောင်းသလိုမျက်လုံးတွေနဲ့စိုက်ကြည့်နေခဲ့တာမို့သူလည်းမတင်ကားတာနဲ့သူတို့အခန်းစီကိုအမြန်တက်သွားခဲ့ပါတယ်အခန်းတစ်ခါကိုဖွင့်ပြီးဝင်လိုက်ချိန်မှာတော့အခန်းတစ်ခုလုံးနေရာလွတ်မရှိအောင်နတ်ဆရာမရဲ့အဆောင်တွေကတ်ထားတာကိုတွေးလိုက်ရတာမို့အဟောသွားခဲ့တဲ့အချိန်အိမ်ထဲရောက်နေတဲ့ဆေးရုံပေါ်ကသူ့မိန်းမကိုလည်းတွေးရပြန်ပါတယ်သူ့မိန်းမကတော့သူ့ကိုဘာမှမထူးဆန်းသလိုပုံစံနဲ့ပဲပုံမှန်တိုင်းပြန်လာပြီလားဆိုတဲ့စကားကိုမေးခဲ့ပြီးသူမပြောစရာရှိတာမို့အဆောင်စာရွက်တွေကတ်ထားတဲ့ထိုင်ကုန်ပေါ်မှာထိုင်ခိုင်းခဲ့ပါတယ်ယောက်ျားဖြစ်သူကတော့သူ့ကိုဒီနေ့ဆရာဝန်ကအိမ်မက်ရောက်တာနဲ့ပတ်သက်ပြီးလုံးဝပျောက်ကင်းသွားပြီမို့ဆေးရုံဆေးခွင့်ပေးလိုက်တဲ့အကြောင်းပြောပြပေးမယ်လေသူမကတော့နည်းနည်းလေးမှဝမ်းသာတဲ့ပုံမပေါ်တာမို့ယောက်ျားဖြစ်သူလည်းသူလုံးဝပျောက်ကင်းသွားပြီဆိုတာကိုထပ်ပြောရင်တရေဆိုတာကိုမေးလိုက်ပါတော့လို့ပြောလိုက်ပါတယ်ဒါကိုသူမကတော့တရေဆိုတာကလူတိုင်းသိပြီးရင်တရေဖြစ်တာမို့မထူးဆန်းပေမဲ့အဲ့ဒီတရေကနေမကျွတ်လွတ်တာကမှပိုပြီးထူးဆန်းတာလို့ပြန်ပြောရင်သူပြောတာကိုတေချာနားထောင်လို့ပြန်ပြောလိုက်ပါတယ်အဲ့ဒါကတော့သူကြိုတင်ပြင်ဆင်ထားတဲ့ပိတ်ကားတစ်ခုပေါ်မှာအောက်ထပ်ကိုအစ်စ်ပြောင်းလာတဲ့မိန်းမကတပတ်လုံးစူညံနေတာကြောင့်နားကြီးတယ်ဆိုပြီးလာပြောတဲ့နေ့က10လပိုင်း25ရက်နေ့မို့အဲ့ဒီ25ရက်ကနေသူပြောတဲ့9ရက်ကိုနှုတ်လိုက်ရင်သူတို့စပြီးစူညံတဲ့နေ့က10လပိုင်း18ရက်ပဲလို့ပြောပါတယ်အဲ့ဒါပြင်အောက်ထပ်မှာနေသွားတဲ့အဖိုးဆုံးတဲ့နေ့က10လပိုင်း8ရက်နေ့မို့လူတွေကတေပြီး10ရက်အတွင်းဘဝမကူးနိုင်ရင်တသက်လုံးတရေဖြစ်ရမှာလို့ပြောရင်အဲ့ဒီဖိုးတေတဲ့8ရက်နဲ့ဘဝကူးရမယ့်10ရက်ပေါင်းလိုက်ရင်သူတို့စပြီးစူညံတဲ့နေ့က18ရက်နေ့ပဲလို့ပြောရင်အဲ့ဒီနေ့မှာပဲယောက်ျားဖြစ်သူစီမှာအိမ်မက်ရောင်တာကစားဖြစ်တာပဲလို့ပြောပါ
ပါတယ်အဲ့ဒါပြီးတော့အိမ်မက်ရောက်တဲ့သူတော်တော်များများကခန္ဓာကိုယ်ကိုအနာတရားဖြစ်အောင်ကုတ်ဖက်တတ်ကြပြီးတရေတွေကလည်းသူတို့ဝင်ပူးမဲ့ခန္ဓာကိုယ်ကိုကြာဝင်ပူးနိုင်အောင်ဆိုပြီးသားစိမ့်ငါးစိမ့်တွေစားခိုင်းကြတယ်လို့ဆက်ပြောခဲ့တယ်အဲ့နောက်တော့အဖိုးသူတို့စီဝင်လာတဲ့ဆိုတာကစူညံအောင်ပြန်လုံးချင်လို့ပြောပြီးတေးသွားတယ်ခွေးပုံကိုလည်းပြရင်အဲ့ခွေးကညာတိုင်းဟောက်နေလို့အဖိုးကတက်ပစ်လိုက်တာလို့လည်းပြောပြန်ပါတယ်ဒီလိုချက်လက်ကြအကုန်ပြောပြီးမှတော့သူပြောတာကိုယုံပြီလားလို့ပြန်မေးတာမို့ယောက်ျားဖြစ်သူကလည်းယုံနာမြုံနာထက်သူလုံးဝယောဂပျောက်ကင်းသွားပြီဆိုတာကိုပြန်ပြောခဲ့ပါတယ်အဲ့ဒီချိန်မှာပဲသူမကပုံတစ်ပုံကိုထပ်ပြလိုက်ပြီးအဲ့ဒီပုံကတော့လူတစ်ယောက်ကိုနတ်ဆရာမစီမှာကိုတုံးလုံးချွတ်နဲ့အပနှင်ပေးနေခဲ့တဲ့ပုံဖြစ်ပြီးအဲ့ဒီပုံထဲကကိုတုံးလုံးနဲ့လူကတော့ယောက်ျားဖြစ်သူပဲဖြစ်ပါတယ်သူမပြောတာကတော့ယောက်ျားဖြစ်သူရဲ့ခန္ဓာကိုယ်မှာထိုးထားတဲ့အဆောင်ဆေးမင်ကြောင်တရေကနှောက်ယှက်လို့မရတာမို့ဆေးရုံပေါ်မှာတော့ကအိမ်မက်ရောက်တာကလုံးဝမတွေ့ရတာလို့ပြောပြီးဒါပေမဲ့ဒီနေ့ကအဲ့ဆေးမင်ကြောင်ရဲ့အစွမ်းကုန်မဲနေပဲလို့ပြောပါတယ်တရေတွေကိုရက်တရမပြစ်ခင်ကျွတ်လွတ်သွားအောင်ကူညီပေးလို့ရပေမဲ့ဖိုးကတော့ကျွတ်လွတ်ဖို့ကိုညှင်းဆန်ခဲ့တာမို့ဒီနေ့ကအဖိုးရဲ့ရက်တရပြေးတဲ့နေ့လို့ပြောပြရင်ဒီနေ့မှကျွတ်အောင်မချွတ်နိုင်ရင်ယောက်ျားဖြစ်သူစီကိုပြန်လာပြီးနေ့တိုင်းအိမ်မက်ရောက်တာကဆက်ဖြစ်နေတော့မှလို့ပြောပြခဲ့တယ်ဒီစကားတွေကြားပြီးမှတော့သူမယူနေပြီဆိုပြီးယောက်ျားဖြစ်သူကထင်သွားတာနဲ့သူထွက်သွားတော့မယ်ဆိုပြီးကားတောင်းတဲ့ဖုန်းကိုယူပြီးသွားမယ်လောက်တာမို့သူမလည်းစိတ်တူပြီးခန်းထဲမှာချိန်ထားတယ်နေများဆိုတာပြဿနာတစ်ခုကိုအတူတူဖြေရှင်းရမယ်ဆိုတဲ့ဆိုင်းမုတ်ကြီးကိုလွှတ်ပစ်လိုက်ပါတယ်ဒီတော့မှပဲယောက်ျားဖြစ်သူလည်းထွက်မသွားတော့ပဲဘာလို့ပေးရမှာလဲလို့မေးလိုက်တာမို့သူမကအနာနာကပ်ပြီးရေခဲတက်တာကိုဖွင့်ကြည့်ဖို့ပြောတာနဲ့ယောက်ျားဖြစ်သူလည်းရေခဲတက်တာကိုဖွင့်ကြည့်လိုက်ချိန်မှာတော့အထဲမှာအေးခဲပြီးတည်နေတဲ့ခွေးတစ်ကောင်ကိုတွေ့လိုက်ရတော့တယ်ဒါကြောင့်ဘလို့မှမအောင်နိုင်တော့ပဲအိမ်သားထဲသွားအံချိန်မှာတော့ရေချိုးခန်းထဲမှာဗဇက်ပိတ်ပြီးအဖမ်းခံထားရတဲ့အောက်ထက်ကမိန်းမကိုတွေ့လိုက်ရတာမို့ယောက်ျားဖြစ်သူလည်းထိတ်လန့်သွားပါတယ်ဘာလို့ဒီမိန်းမကိုဖမ်းထားတာလဲလို့မေးပေမဲ့လည်းသူမိန်းမကတော့ဘာမှပြတ်မဖြစ်ပဲအောက်ထက်ကမိန်းမကိုရေချိုးခန်းထဲကနေဒီယိုတိုက်ဆွဲလာခဲ့ပြီးချိန်ချောက်တဲ့အနေနဲ့ဒွေဖောက်ဆက်ကိုခေါင်းသားမှာချိန်ထားပြီးသူမပြောဖို့မှာထားတဲ့စကားတွေကိုယောက်ျားဖြစ်သူကိုကြည့်ပြီးပြောခိုင်းပါတယ်အဲ့ဒါကတော့သူမစိတ်ထဲမှာအခုအိမ်ထဲကိုရောက်နေတဲ့သူကသူမယောက်ျားမဟုတ်ပဲအဖိုးလိုပဲထင်နေတာမို့အဖိုးရဲ့သမီးဖြစ်တဲ့အောက်ထက်ကမိန်းမကိုဖမ်းထားခဲ့တာဖြစ်ပြီးည7 နာရီမတိုင်ခင်အဖိုးရဲ့ဝိညာဉ်ကိုသူ့ယောက်ျားကိုယ်ထဲကနေထွက်သွားအောင်လုပ်မှာပဲဖြစ်ပါတယ်ဒါကြောင့်အောက်ထက်ကမိန်းမကလည်းတက်သေးရမှာကြောက်တော့သူမပြောခိုင်းတဲ့အတိုင်းယောက်ျားဖြစ်သူကိုကြည့်ပြီးသူ့အဖေပုံစံနဲ့ဒီမိသားစုကိုမနှောက်ယှက်ပဲထွက်သွားပါတော့လို့ပြောရင်မထွက်သွားရင်ဒီမိန်းမကသူ့ကိုတက်လိုက်မယ်လို့လည်းကြောက်အားလန့်အားနဲ့ပြောနေခဲ့ပါတယ်ဒီလောက်ရက်တွေအားလုံးကြောင့်ယောက်ျားဖြစ်သူကတော့သူ့မိန်းမကိုကြည့်ပြီးထိတ်လန့်နေတာမို့ဘာမှပြန်မဖြေနိုင်ဖြစ်နေတာကိုသူမကတော့အဖိုးကသူ့ယောက်ျားခန္ဓာကိုယ်ထဲကနေမထွက်ပေးဘူးလို့ထင်သွားပြီးအောက်ထက်ကမိန်းမရဲ့နှထင်ကိုစပြီးဒွေဖောက်ဆက်နဲ့ထိုးပါတော့တယ်ဒီတော့မှယောက်ျားဖြစ်သူလည်းသူထွက်သွားပေးမယ်ဆိုပြီးအဖိုးကြီးပုံစံနဲ့ပြောလိုက်တာမို့အောက်ထက်ကမိန်းမလည်းတက်ချမ်းသာရသွားတယ်လို့အဲ့ဒီအချိန်အောက်ထက်ကမိန်းမရဲ့ကလေးကလုံခြုံရေးခေါ်လာပြီးသူတို့အခန်းရှိရောက်လာတာမို့အားလုံးကအဲ့ဒီကိုအာယုံရောက်သွားကြတယ်အဲ့ဒီချိန်မှာပဲယောက်ျားဖြစ်သူကသူ့မိန်းမပေါ်ကိုခုံအုပ်လိုက်ပြီးလက်ထက်ကလက်နက်ကိုဆွဲယူလိုက်တယ်လို့သူ့မိန်းမကလည်းဘာမှမလုပ်နိုင်တော့အောင်ချုပ်ကင်ထားလိုက်တာမို့သူမှလည်းအခုမှသူ့ယောက်ျားလားဆိုပြီးကြောင်တောင်နဲ့ပြန်မေးရင်အဖိုးကရောဘာမှလဲလို့မေးလိုက်ပြန်တယ်ဒါကြောင့်စိတ်ကိုစိတ်နဲ့ပဲကူးမရမယ်ဆိုတာကိုသိသွားတဲ့ယောက်ျားဖြစ်သူကသူ့ရဲ့တရုပ်ဆောင်စွမ်းရည်ကိုထုတ်သုံးမှုအချိန်တန်ပြီမို့သူ့ရဲ့အခုလက်ရှိပုံစံကိုအဖိုးလိုတရုပ်ဆောင်လိုက်ပြီးအောက်ထက်ကမိန်းမကိုလည်းသူ့သမီးလိုသဘောထားကြည့်လို့သူထွက်သွားတော့မယ်ဆိုတဲ့အကြောင်းပြောရင်သူ့သမီးကိုထမနှိုက်ဆက်နယ်လို့သူမကိုပြောပါတယ်အဲ့နောက်တော့အခန်းရဲ့ပရင်ပေါက်နားမှာတွားရက်လိုက်ပြီးအထက်ကနေတရေရဲ့ဝင်းကြီးထွက်သွားတယ်လို့ပုံစံတရုပ်ဆောင်ပြလိုက်တာမို့သူကတော့ကျန်းပြစ်ပေါ်ကိုလှဲအိတ်ချလိုက်တာနဲ့တပြိုင်တည်းသူမိန်းမလည်းနာယီကိုကြည့်ပြီး12 နာရီတိတိမထိုးသေးတာမို့တရေထွက်သွားပြီဆိုတာကိုယုံကြည်သွားပါတယ်ဒီတော့မှပဲသူ့ယောက်ျားအနားကိုတိုးသွားလိုက်တာမို့ယောက်ျားဖြစ်သူကလည်းတကယ်တရေထွက်သွားပြီဆိုတဲ့စကားကိုပြောလိုက်တော့မှသူမိန်းမလည်းယုံသွားပြီးသူ့ရဲ့ဘေးနားမှာခွေကလေးဝင်နေလိုက်ပါတော့တယ်ဒီဇလန်ကတကယ်ပဲတရေဝင်ပူတာလားသူမိန်းမကပဲစိတ်ရောဂါဖြစ်သွားတာလားဆိုတာဇလန်အစဆုံးကြည့်ပြီးသွားရင်ပြောခဲ့ကြပါအောင်ဗျာအဆုံးလေးကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်